တ်လ23ရက်နေ့ကမြန်မာအီဗန်ပါကမှာပြုလုပ်တဲ့2019ခုနှစ်အတွက်မြန်မာရုပ်ရှင်စုဒူးကျွန်စုပေးရတဲ့အခမ်းအနားမှာအကောင်ဆုံးဒေဂီတာစုရရှိခဲ့တဲ့အကယ်ဒမီစန်းရတင်ဝင်းလိုင်ကကျေးဇူးတင်စကားပြောကြားရမှာပြောကြားခဲ့တဲ့အချက်အချို့နဲ့ပတ်သက်ပြီးမှန်ကန်မှုမရှိတာကြောင့်လည်းပြောရရင်ပြန်လည်တောင်းပန်ရရမယ်လို့မြန်မာတန်နဲ့ရုပ်မြင်သံကြားကညွှန်ကြားမှုချုပ်ကပြောပါတယ်မတ်လ28ရက်နေ့ကရှမ်းကုန်မြို့မြန်မာအတန်နဲ့ရုပ်မြင်သံကြားဝင်စတူဒီယိုအိမ်မှာသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့တာပါ။ဆရာဆရာဒီကနေ့ရာသီ။ဒီမှာလည်းတော့ဆရာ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 ကျောင်းရှင်ထူးကျွန်စုချင်းမင်းရဲ့အခမ်းအနားမှာအကယ်ဒမီစန်းရတင်ဝင်းတိုင်းပြောဆိုခဲ့တဲ့ချေချေမြင့်မြင့်နှစ်နှစ်ကာကအစီအစဉ်မလွတ်နိုင်တာတစ်နှစ်ရှိပြီဆိုရဲပြောဆိုကြဟာလုံးဝမှန်ကန်ခြင်းမရှိကြောင်းအာဆီယံဆက်အသုံးပြုရဲ့အတခုမှမရှိတော့ဘူးဆိုရဲပြောဆိုကြဟာလည်းလုံးဝမှန်ကန်မှုမရှိဘူးလို့ညွှန်ကြားမှုချုပ်ဦးမြင့်ထွေးကပြောပါတယ်ရှင်းပြရတဲ့ချက်ပေါ်ပါလေ။ဟုတ်ကဲ့။ဒီမှာလည်းဟုတ်တယ်။ပြန်လည်ပြီးတော့ဖြည့်ရှင်းပြီးဖို့လည်းကျွန်တော်ဒီဆက်နေဆရာကြီးရှင်းပြရမှာဆိုပါအဲ့ဒီလိုအကယ်ဒမီစန်းရတင်ဝင်းတိုင်းပြောကြားချက်တွေနဲ့ပတ်သက်ပြီးမှန်ကန်တယ်ဆိုရင်အချက်လက်အထောက်အထားအတိအကျနဲ့စတင်ပေးဖို့နဲ့စတင်ပြီး24နာရီအတွင်းမြမတန်နဲ့ရုံမြင်တန်ညာကစစ်ဆေးမှုတွေပြုလုပ်သွားမှာဖြစ်တယ်လို့လည်းပြောပါတယ်။ဒါအပြင်ပြန်လည်တောင်းပန်မှုမပြုလုပ်ပါကတရားဥပဒေရဆောင်ရွက်သွားမယ်လို့လည်းပြောပါတယ်ခင်ဗျာ။